မင်္ဂလာပါခင်ဗျာ ARI မဂ္ဂဇင်းကတင်ဆက်နေတဲ့ Dayline ARI အစီအစဉ်ဖြစ်ပါတယ်ပြီးခဲ့တဲ့ဇူလိုင်လ10ရက်နေ့မှာသမ္မတဦးသိန်းစိန်ခေါင်းဆောင်နဲ့အဆိုအသက်ကဆိုရင်တာဝန်ယူခဲ့တာရက်ပေါင်း100ပြည့်မြောက်သွားပါပြီဆိုဒီရက်ပေါင်း100အတွင်းမှာဒီအဆိုရအသက်နေနဲ့နိုင်ငံရေးစီးပွားရေးတိုင်းရင်းသားရေးရာကိစ္စတွေနေဆက်ကစီရေးကိစ္စတွေနဲ့သတင်းစာလွတ်လပ်ခွင့်တွေမှာဘလောက်ထိရောက်ရောက်လှုပ်ဆောင်ခဲ့တယ်လဲဆိုတော့ကျွန်တော်နဲ့အတူဒီတစ်ပတ် ARR ရဲ့သတင်းနောက်တွေဖြစ်တဲ့ကိုဝင်မိုးနဲ့ကိုခတ်ထန်တို့ဝင်ရောက်ဆွေးနွေးမှာဖြစ်ပါတယ်ကျွန်တော်က ARR Magazine ရဲ့တာဝန်ခံ Editor ကျော်စောမှုဖြစ်ပါတယ်ကိုဝင်မိုးနဲ့ကိုခတ်ထန်ရေကြပြီးခဲ့တဲ့ရက်တရတွေမှာတော့ဒီလက်ရှိအစိုးရအသစ်ကဘလောက်အထိထင်ရှားတဲ့ထိရောက်တဲ့ပြောင်းလဲမှုတွေလှုပ်ဆောင်ခဲ့လို့ဆိုတော့ကျွန်တော်တို့ပြန်လဲသုံးသက်ကြရင်ကောင်းမှထင်တယ်။ဒါမျိုးကလည်းပဲ BB ဆိုင်ရာမှာဆိုရင်အစိုးရအသစ်တွေအားလုံးကိုသုံးသက်နေတဲ့အစင်လာလဲရှိတယ်ပေါ့နော်။ဆိုပထမဆုံးကျွန်တော်ထင်တယ်ပထမဆုံးနိုင်ငံရေးရာကိစ္စတွေဘလောက်ထိလှုပ်ခဲ့လဲပေါ့ဗျာ။အများစုကမြင်နေတာကပြီးခဲ့တဲ့စစ်အစိုးရနဲ့လက်ရှိဟလာသမ္မတဦးသိန်းစိန်တို့ရဲ့အစိုးရကွဲပြားတဲ့ခြေနေတွေဖွဲ့စည်းမှုတွေအများကြီးရှိရလို့သိရတယ်။နောက်တစ်ချက်ကသမ္မတဦးသိန်းစိန်တက်လာလာခြင်းပဲသူပြောခဲ့တဲ့မိကွန်းတွေကိုနိုင်ငံတကာရရောပြည်တွင်းရတချို့အတိုက်အခံအင်အားစုတွေရတော့မှပဲကြိုးဆိုခဲ့တာ哦ဒါပေမဲ့တကယ်ရောလက်တွေ့မှာဘယ်လောက်ထိလုပ်လဲဆိုတော့ကျွန်တော်တို့စမ်းစစ်ကြည့်အောင်မထင်ဘူးကိုယ်မွေးဆိုနိုင်ငံရေးရကြည့်မယ်ဗျာအဲ့ဒါဆိုရင်ကျွန်တော်တို့သူ့အနေနဲ့ဒီအစိုးရအနေနဲ့ဘာတွေများအကောင့်တွေဖော်ပြီးသွားပြီလို့ပြောလို့ရတယ်ပြီးခဲ့တဲ့3လအတွင်းမှာပေါ့ဟုတ်ကဲ့သမရဦးသိန်းစင်ကဒီသူဒီကနာကျန်းသက်တာအချိန်ဆိုပြီးခြင်းမှာတော့ခုနလို့ဒါမိကွန်းတွေတော်တော်များပြောခဲ့တယ်ပေါ့မိကွန်းတွေမှာခုနမျိုးဒီကောင်းမွန်တဲ့အစိုးရဒီခုနတန်းရှင်းတဲ့အစိုးရဆိုပြီးပြောခဲ့တာရှိတယ်။ဒါပေမဲ့အခုရပောင်းတရာ3လကျော်လာတဲ့အခါမှာတော့အဖြေကတော့ဒီခုနနိုင်ငံပြည်ဝင်ပြောင်းလဲတဲ့ပတ်သက်ပြီးတော့ဒီမှန်တိုင်းပြောမှဆိုတော့အားရတဲ့မကောင်းသေးလို့ပြောလို့ရတယ်။ဘာလို့လဲဆိုတော့သူလှုပ်ဒီခုနအကျဉ်းသားပေါင်း14,000လှုပ်ကျော်လောက်လို့လှုပ်ပေးခဲ့တယ်။ဒီလူငယ်တက်တာခွင့်နဲ့ပေါ့အဲ့ထက်မှာနိုင်ငံကျဉ်းသားကဒီ trolley ကိုနှဲတာတွေ့ရတယ်မရှိသလောက်ပါပဲမရှိလောက်ပါပဲဟုတ်ကဲ့ဆယ်ကနန်းကျော်ဒီလောက်ပဲရှိနေကြတာအဲ့ဒါလည်းပဲအများအပြားနှစ်ပြည့်ပြီးသားသမားတွေပေါ့ဟုတ်ကဲ့ဆိုတော့အဓိကအဲ့တစ်ချက်နဲ့ပဲဒီအစိုးရအစ်အနေနဲ့ပြီးခဲ့တဲ့အစိုးရနဲ့ဘာကွာလဲဆိုတော့ပြောလို့ရတယ်ဟုတ်ကဲ့အဲ့မှာကနာမျိုးဒီကဘက်ဒီအတိုက်ခံနိုင်ငံရေးအတိုက်ခံနေနဲ့ဒီမျိုးသားပြန်လဲတင့်မြဲကြီးလုတ်ခဲ့တဲ့အတိုင်းတားလဲဒါတိတ်ပြီးတော့အားရတယ်မကောင်းသေးဘူးလို့ပြောလို့ရတယ်ဒီ3လပြည့်ရဲ့အချိန်မှာပဲခုနမစ်တော်သန်းစုကြည်နဲ့မျိုးသတိမှုစီဖွဲ့ချုပ်ကိုဒီခုနလိုဖိအားပေးဒီတိုင်ဖြစ်လာတယ်သူပြင်ကတော့မျိုးသူတို့တွေမှောက်မှုတွေမဲ့လုံနေကိစ္စတွေနဲ့ပတ်သက်ပြီးတော့ပို့ပြီးတော့ကြက်မှတ်မဲ့နေထားရရှိလာတယ်နောက်တစ်ခုကဒေါ်သန်းစုကြည်ရဲ့ခီးစဉ်နဲ့ပတ်သက်ပြီးတော့ဒီဘက်ထက်မှာပဲဒီ service စီးရနေပြီးတော့ဒီ MOU ရဲ့သတင်းတွေကိုပယ်တာတွေ့ရတယ်တွေ့ရဆိုနိုင်ငံရတော့ဒါတိတ်ပြီးတော့နောက်လိုအားရတယ်မကောင်းသေးဘူးလို့တွေ့ရတယ်ကိုခတ်ထန်ကဘယ်အချက်တွေတွေ့မိလဲမသိဘူးဟုတ်ကဲ့ဒါကကိုယ်မျိုးပြောသွားတဲ့အချက်တွေကတော့ဒီရထက်မှာသိတာမြင်လာတဲ့အချက်တွေပေါ့ဒါပေမဲ့နောက်တစ်ချက်ဒီနေရာမှာကျွန်တော်ပြောချင်တာကဦးသိန်းစိန်ကပြောသွားတယ်ပေါ့ဒါတန်ရှင်းတဲ့အစိုးရနော်ကောင်းမွန်တဲ့အုပ်ချုပ်ရေးပေါ့ဒါပေမဲ့ तू ပြောသွားတာတွေကိုလိုက်ပြီးအကောင့်ထဲပေါ်မဲ့ तू ဘူအစိုးရဖွဲ့ရှိမယ်နောက်ဒီပြည်နယ်အစိုးရတွေရှိမယ်ဟုတ်ကဲ့ဆိုတော့ကြည့်ရရင်ကျွန်တော်စဲစုနှစ်နဲ့ခြီးပြီးတော့ဒီရန်နေရာကြီးကအယူဆွဲလာတာဆိုတော့ဒါကြီးကိုကျွန်တော်အမြင်မှာတော့အထနှင်းနေတယ်ပေါ့ဆိုတော့ဒါပြည်တွင်းကတုံတက်တဲ့သူတွေကိုလည်းကျွန်တော်ကြည့်တဲ့အခါကျတော့သူတို့ကတော့နှစ်နဲ့ချီပြီးတော့စောင့်ကြည့်ပေါ်တော့မှဒါအကျံပေးကြတယ်ပေါ့လေဒါဟိုအရှိရပြောပြီးမယ်နောက်ကဘလောက်ထိလိုက်လုံနိုင်မလဲဆိုတာကိုဒါသူတို့ကကြည့်နေကြတာပေါ့နိုင်ငံရေးရတဘောကတကယ်ပိုပြီးပွင့်လင်းကျင်တဲ့အဲဟာတွေလုတ်ချင်နေဆိုရင်တော့ဥပမာအဖြစ်ပြောခုနကကိုယ်မိုးထောက်ပြတယ်ပဲနိုင်ငံတကာလည်းထောက်တောင်းဆိုနေတဲ့အတိုင်းပဲဒီနိုင်ငံချင်းသားလူမျိုးရေးဆိုတဲ့ကိစ္စကြတော့လေချက်ချင်းလုပ်လို့ရတဲ့ကိစ္စဟိုတကယ်ဆန္ဒရှိရင်တော့ဒါကြမဲ့ဒါတော့ကျွန်တော်လုံးဝမတွေ့ရဘူးပေါ့ဒါပေမဲ့ကျွန်တော်ထူးခြားတဲ့တစ်ချက်မြင်တာတော့ဗျာပြီးခဲ့တဲ့အစိုးရလက်ထက်နဲ့ဆိုင်ရင်ဒီပြီးခဲ့တဲ့2လလောက်အတွင်းမှာဒီအစိုးရတက်ပြီးနောက်ပိုင်းမှာပေါ့နော်ဒီတန်တမန်တွေပေါ့ဗျာအထင်ရှားတဲ့တန်တမန်တွေအနောက်နိုင်ငံတွေအမေရိကန်ပါမယ်ပြီးတော့ဥရောပနိုင်ငံတွေပါမယ်ပြီးတော့ဒီဒေသဆိုင်ရာနိုင်ငံတွေလည်းအများကြီးပါမယ်ပေါ့နော်အဲ့ဒီတန်တမန်တွေကတော့ပို့ပြီးတော့မြန်မာနိုင်ငံကိုသွားခွင့်ရခဲ့တယ်ဗျာso american ဆိုရင် american ထက်လွတ်တော်မဲ့john mcgain သူဆိုရင်တကယ်ကိုဗမာပြည်ကိုတောက်လျှောက်ဝေဖန်နေတဲ့သူပေါ့เนาะ eu အဖွဲ့အစည်းဆိုလည်းပဲသွားခဲ့တယ်ဆိုတော့ဒါတွေကကြည့်မယ်ဆိုရင်တော့ဟိုသူတို့ visa ပေါ့ဗျာနိုင်ငံနဲ့တော့ဝင်ခွင့်ပေးတဲ့အလားအလာတွေမြင်ရတယ်ဒါပေမဲ့သူတို့ဘက်ကလည်းပဲတောင်းဆိုမှုတွေကတော့အများကြီးပဲနိုင်ငံကြီးရပြုရင်ပြောင်းလဲမှုခုနပြောတဲ့
ပြောထားတဲ့အတိုင်းပဲဟလာလိုက်ပြီးတော့လှုပ်ဆောင်ဖို့ဒါတွေကတော့ဘာမှလှုပ်ဆောင်တော့မတွေ့ရသေးဘူးဟုတ်ကဲ့အခုဒီရက်တရဒီအစိုးရအသင်းရက်တရနဲ့ပတ်သက်ပြီးတော့တို့ဒီအစိုးရသတင်းစာမှာလည်းရေးထားတာကျွန်တော်ဖတ်မိတယ်ဖတ်ပြီးတော့တို့ကဒီနိုင်ငံတကာအဖွဲ့အစည်းတွေတန်တမန်တွေလာလဲတာကိုတို့ကခုံယူတဲ့အနေနဲ့ရေးထားတာတွေ့တယ်ပေါ့လေဒါပေမဲ့ကျွန်တော်အမြင်ကတော့ဟိုတချို့တွေကလာအကဲခတ်တာရှိမယ်ဒါပေမဲ့အိန္ဒိချင်းမှာတရုတ်တို့ရုရှားတို့ကတော့တမျိုးပေါ့လေဒီဆက်ဆံရေးတွေကတော့တချို့အဖွဲ့အစည်းတွေကကြာတော့လာဖိအားပေးတဲ့သဘောလို့ပဲကျွန်တော်မြင်တယ်ဒါပေမဲ့တို့ကတော့ခုံယူပြီးတော့သတင်းစာတွေမှာရေးထားတာတော့တွေ့ရသူတို့တန်တမန်ကြီးကပို့ပြီးတော့နောက်နေတယ်သူတို့အစိုးရကိုအတိအမှတ်ပြုတယ်ပေါ့သူတို့ကအဲ့လိုမျိုးဟုတ်ကဲ့အခုကသူမြင်တော့ဥရောပသမဂ္ဂနိုင်ငံတွေကခုနကအမေရိကန်ပြည်အောင်စုအနိုင်နိုင်ငံအနောက်နိုင်ငံတွေကသူတို့ကတော့သူတို့လာခဲ့တဲ့ဥစ္စာတော့ခုနကမျိုးဒီအစ်မြင့်ခုနကဝင်ကြီးအစ်မဟုတ်ဘယ်နဲ့လက်ထောက်နိုင်ငံဝင်ကြီးအစ်မတို့ကမျိုးလာတွေ့နောက်တစ်ခုကဒီ EU ကဆိုလို့ရှိရင်ခုနကဥရောပကော်မရှင်ရဲ့ခုနကရရှိလာတွေ့ရတွေ့ရသူတို့ပုံစံကြည့်ရတော့ပို့ပြီးတော့ဒီအစိုးရအသစ်အပြောင်းလဲမှာဘာများထူးခြားပြောင်းလဲလာဆိုလာကြည့်တာများတယ်အဲမဲ့ဟိုအိန္ဒိယနိုင်ငံသူတို့ရဲ့မာမိတ်အိန္ဒိယမာမိတ်တွေဖြစ်တဲ့အိန္ဒိယနဲ့ကတော့လိုမျိုးတရုတ်နိုင်ငံကတော့ကတော့အဆင်မြင့်တန်တမန်စေလုပ်ခဲ့တွေ့ရတယ်တရုတ်ဆိုရင်ကျွန်တော်ဒီဘလော့ဆိုရင်ဒီအစိုးရတက်နောက်ပိုင်းမှာတက်ပြီးနောက်ပိုင်းပေါ့နော်တရုတ်နဲ့ဗမာအစိုးရအရာရှိတွေကြားထဲမှာအစည်းအဝေးလုပ်တာဆိုရင်အစည်းအဝေးပေါင်း20ကျော်လောက်ရှိပြီလို့ပြောလို့ရတယ်အဲ့ဒါလည်းအထူးသဖြင့်တော့စီးပွားရေးကိစ္စတွေလည်းအများကြီးပါမှာပေါ့နော်နောက်တစ်ခုကအာဆီယံနဲ့ဆက်ဆံရေးမှာတခုစိတ်ဝင်စားဖို့ခေါင်းတာအာဆီယံလက်ရှိမှာအာဆီယံနိုင်ငံတွေကလာသလိုရှိရင်ကတော့လို့ဒီ VN ဒုတိယဒီဒုတိယဝင်ရုပ်လာရှိတယ်အခုနောက်ဒီဒီဘက်မှာဆိုလို့ရှင်ဒီလာဝဲဝင်ရုပ်လာလာလာဒီမြောက်ယူလာလာလည်းပဲတွေ့ရတွေ့ရဆိုတော့ဒါပေမဲ့ကျန်တဲ့ခုနမျိုးအဓိကဒီအဓိကကြားတဲ့နိုင်ငံတွေကလက်ရှိကလောတယ်မလာသေးရတွေ့ရတယ်ဘာလို့ဆိုတော့မြန်မာဆိုလို့ရှင်2014မှာဆိုလို့ရှင်အာဆီယံဟိုထားယူဖို့လုပ်နေဒါပေမဲ့အဓိကကြားတဲ့ထိုင်းနိုင်ငံလိုဟာမျိုးဒါမှမဟုတ်အင်ဒိုနီးရှားနောက်ဒီဖိလစ်ပိုင်နိုင်ငံလိုဟာမျိုးတွေစင်ကာပူနိုင်ငံလိုဟာမျိုးတွေကလက်ရှိမှာမြန်မာပြည်ကိုမလာသေးရတွေ့ရတယ်။လာပြီးတော့မတွေ့မြန်မာအစိုးရအဖွဲ့ဝင်တွေလာမတွေ့သေးရတွေ့ရင်အပြင်တော့သူအာဆီယံအဓိကနိုင်ငံတွေကသူတို့ကလည်းမြန်မာပြည်ကိစ္စမှာသတိထားနေဝင်ရတာ။ဒါဆိုကျွန်တော်တို့ဒီပြည်တွင်းရဲ့ဟိုအောင်ကြည့်အောင်အမှတစ်ချက်လောက်ဟဟလာဒီအစိုးရအသက်နောက်ပိုင်းမှာမှဟဟလာကချင်နဲ့ဆိုရင် KIA ပေါ့ဗျာကချင်လူမျိုးရေးတပ်ဖွဲ့နဲ့ဆိုလဲတိုက်ပွဲတွေအကြီးအကျယ်ပြန်ဖြစ်ခဲ့တာတွေ့ရတယ်ပြီးခဲ့တဲ့လတွေရပဲဥဒေလည်းမရက်သေးဘူး။နောက်ပြီးတော့အဲ့ဒီနေမှာဆိုရင်ဒုက္ခသည်ပေါင်း1000ခွဲလောက်ကိုပဲအဲသူတို့ OA တွေကိုဆွန့်လွတ်ပြီးတော့ထွက်ပြေးတင်းရှောင်နေရတယ်ဆိုတော့ဒါကပြောမယ်ဆိုရင်တော့ဒီအစိုးရသက်လက်ထက်မှာတကယ်ဟိုဒီအရင်တော့အပြစ်ခက်ရဆက်ထားတဲ့အဖွဲ့နဲ့အကြီးအကျယ်ပြန်ပြီးတိုက်တဲ့သဘောပေါ့နော်။ဆိုတော့ကိုယ်မျိုးဘာတွေမြန်တိုင်းသားနေမှာရောတခြားနေတွေမှာရောဘာတွေမြန်ထူးခြားသလဲ။ဒီထူးသမီးကတော့နားလို့ဒီရက်ပေါင်း103,000ကျော်အတွင်းမှာဒီဦးသိန်းစိန်စိုးရရဲ့ဒီမလုံနိုင်ဆုံးချက်ကတော့တိုင်းသားတွေနဲ့ညံ့ညံ့ကြီးသာပဲပေါ့။ဟုတ်တူတူလက်ထမှာပဲကနတိုင်းသားဒေသတွေမှာဒီ3လအတွင်းမှာပဲဒီရှမ်းပြည်နယ်ချင်းပြည်နယ်နဲ့ကနလိုကင်းပြည်နယ်တွေမှာတိုက်ပွဲတွေပိုပြီးပြင်းထန်လာတွေ့ရတယ်။ဒီအရင်တော့မှဒီလောက်မှဖြစ်ခဲ့တဲ့ဥစ္စာတွေ။အဲ့မှာလဲကနမျိုးသူတို့ဒီဒီကနနေပြည်တော်မှာအစိုးရဘက်မှာလဲသူတို့တဘောကွဲလဲမှုတွေရှိနေပုံတွေ့ရတယ်။ဘာလို့ဆိုတော့အဓိကကဒီကိစ္စတွေမှာအဓိကရောင်းဝင်ဆောင်တဲ့လူတွေကကနပြည်နယ်ဝင်ကြီးအဆင့်လောက်ပဲဖြစ်နေတယ်။ဘိုးဝင်ကြီးဘိုးအစိုးရနေအဆင့်နေမဟုတ်ဘဲနဲ့အော်ဦးသိန်းစောဟာမျိုးဒီကိုမင်းကြီးနာကိုယ်တော်လေးကိုလွတ်တဲ့ကိစ္စမျိုးရှိတယ်။ဒါပေမဲ့အဲ့ဒါလည်းတိတိကျကျဒီဘောဆိုးရရဲ့မန်ဒိတ်ပေါင်းပါဆိုတာဒီမေဝန်ထုတ်ပြန်ဖြစ်နေတယ်။ဟုတ်ကဲ့ကျွန်တော်မြင်တာကတော့အခုဒီဒါစစ်ရေးကိစ္စပေါ့နော်။ဒါပြည်ရင်းမှာတိုင်းသားလက်နက်ကိုင်တပ်ဖွဲ့တွေလည်းရှိနေတယ်။ဟုတ်ကဲ့ဒီကတော့ကျွန်တော်တို့ဒီရွေးကောက်ပွဲမတိုင်ခင်ကာလကလေးကမီဒီယာတွေရောကျွန်တော်တုံ့တက်ခဲ့တာရှိတယ်။ဒါအရင်ဖြေရှင်းရမယ့်ကိစ္စတွေပေါ့။ဒါကျွန်တော်ထင်ခဲ့တဲ့အတိုင်းပဲအာရတအစိုးရဆိုပြီးတက်လာတဲ့အချိန်မှာဒီပြဿနာတွေကစပြီးပြန်ပေါ်တာပဲလေပြန်ပေါ်တော့ဒီဥသိမ်းစိန်ဘူအစိုးရအနေနဲ့လည်းထိထိရောက်ရောက်ဂိုင်းတွယ်နိုင်တာမျိုးတွေမရှိဘူးနောက်တစ်ခုကဒါဒီဥသိမ်းစိန်ရဲ့အစိုးရပေါ့ဟိုကနောက်တက်မတော်ကာကွယ်ဦးစီးချုပ်ကဒါဗိုလ်ချုပ်ကြီးမင်းအောင်လှိုင်ဖြစ်လာတော့သူတို့ကြားထဲမှာဒီကိစ္စတွေကိုဘယ်လိုထိညှိဂိုင်းတွယ်လဲဆိုတာလဲကျွန်တော်ရှင်းရှင်းလင်းလင်းမသိဘူးတချို့ကတော့ခုနပြောသလိုပဲကိုယ်မျိုးပြောသလိုတချို့ကတော့သုံးသက်တဲ့သူတွေကတော့ဟာလားသဘောထားကောလမ်းမှုတွေရှိကောင်းရှိနိုင်တယ်ပေါ့လေဖြစ်နိုင်ပါရဲ့ဒါကတော့ဒါပေမဲ့ကျွန်တော်ပြန်ကြည့်တော့ဟိုဒီအစိုးရသက်မတိုင်ခင်ပေါ့နော်အစိုးရပုံမှန်တန်ရွှေကန်တွဲတဲ့အစိုးရနဲ့လက်ရှိမှာတကယ့်တိုင်းရင်းသားရေးရာကိစ္စတွေတိုင်းရင်းသားအဖွဲ့အစည်းတွေကိုတုံးတဲ့ policy ပေါ့ဗျာမူဝါဒအနေနဲ့ပြောင်းလဲလာကျွန်တော်သိမှတူဘူးဗျာအဓိကတော့ဒီမှာကချင်နဲ့ပြန်ပြီးတော့တိုက်ပွဲဖြစ်ရခြင်းအဓိကဟာလားနေကြဆောင်တက်ဖွဲ့ရေးမူဝါဒကိုအစိုးရဆက်လက်ကင်ထားတော့မှလို့ကျွန်တော်မြင်တယ်ဆိုတော့နေကြဆောင်တက်ဖွဲ့ကြီးသူတို့တဲကိုဝင်လာဖို့ပေါ့ဗျာဟာလားဒါတွေဖွဲ့ဖို့အတွက်ကိုပဲဟာလားအတင်းဖိအားပေးတယ်ဒါတွေမဖွဲ့တဲ့အတွက်ကချင်ကိုသူတို့
ပို့ပြီးသဘောမကျဘူးအဲဒီအတွက်တိုက်ပွဲတွေစတင်ခဲ့တယ်ဆိုတော့ဟိုပြောမယ်ဆိုရင်ဥသိန်းစင်ရဲ့အစိုးရကလည်းပဲအရင်ပို့ချုံမှုကြီးတန်းရွှေကင်ခဲ့တဲ့ policy အတိုင်းပဲတိုင်းရင်းသားတွေပေါ်မှာကင်တွယ်ပြီးတော့လုပ်နေတော့မယ်လေဘာမှအပြောင်းလဲတော့မတွေ့ရအောင်ကျွန်တော်ဟုတ်ကဲ့ကျွန်တော်မြင်တာကတော့သူ့အနေနဲ့ပြောင်းလဲမယ်ဆိုရင်လည်းဘာလုပ်เสียရှိမလဲဘာကိုလုပ်ဖို့စိတ်ကူးရှိမလဲဆိုတာလည်းသူ့မှာရှိတယ်လို့ကျွန်တော်မထင်ဘူးအဲ့တော့ရှိပြီးသားအတိုင်းကိုပဲသူလိုက်နေရှိထားတဲ့ဟိုအရင်တော့ပြစ်ခဲ့ရဲဆဲထားတဲ့ဟာတော့မှပဲပြက်သွားတယ်ဖြစ်တယ်နောက်တစ်ချက်ကကျွန်တော်မြင်တာဒီဘက်နောက်ပိုင်းမှာဘာလဲတော့မသိဘူးဘုံနေပို့ပြီးတော့ပေါက်လာတယ်ဗျာဆိုတော့အဓိကနေရာတွေမှာပေါက်တာနေပြီးတော့တို့ဟုတ်ကဲ့အဓိကနေရာဥမာမန္တလေးနေပြီးတော့ပေါ့နောက်တစ်ခုဒီမင်းမြို့ပေါ့ပြင်းလွင်ပေါ့ဒါပေမဲ့3လအတွင်းမှာခုနလိုသူတို့3လပြည့်ခါမှာအထူးသဖြင့်ခုနကနောက်ပြန်ဆုတ်တဲ့ဥစ္စာတော့တမလိုက်ဥသိမ့်ဆိုင်ရာဒီခုနလိုသူမိကုံးပြောတဲ့ခါမှာဒီခုနဘိုးချုပ်ကైမှုတွေချော့ချပြီးတော့ပြည်내ဆိုးရတွေတိုင်းဒေသကြီးလွတ်ဒီဆိုးရတွေကိုဖြန့်ဝေပေးပါမယ်ဆိုလဲပြောတဲ့ဥစ္စာတော့အဲခုန3လအတွင်းမှာပြန်ပြီးတော့မမဟုတ်တာလို့ဖြစ်သွားတယ်ဘာလို့ဆိုတော့ပြီးခဲ့တဲ့ဒီခုနလိုဇူလိုင်လဇန်အမယ်စပြီးတော့ဒီခုနပြည်내တိုင်းဒေသကြီးမှာရှိတဲ့အဆိုးရတွေပြန်ပြီးတော့ပြည်ပြောင်းလဲရင်လုတ်ခဲ့တာရှိတယ်အဲ့မှာအရင်တော့ပေးထားတဲ့လုတ်ပိုင်권တွေကိုဘောဟာပြန်ချုပ်ကြတယ်တွေ့ရတယ်ဟုတ်ကဲ့ဆိုတော့ကျွန်တော်နောက်တစ်ခုသွားကြည့်ရအောင်မှာဒါဆိုရင်စီးပွားရေးရာကိစ္စကိုဘယ်လောက်ထိဟဟလာရှေ့ကိုရောက်လာတာတွေ့ရလဲအိစာရောဥမာမျိုးအခုသူတို့သမရအကြံပေးဖွဲ့ဆိုတာဒါကျွန်တော်တို့ဒီအထူးရာဆုံးပေါ့ဒီမှာဖွဲ့ထားရှိရလေဒီသမရအကြံပေးစီးပွားရေးအကြံပေးဟာမျိုးခုနလိုစီးပွားရေးဒီခုနဂျွန်လာနှောင်းပိုင်းမှာဆိုလို့ရှိရင်ဒါဒီဥမြင့်ပေါ့ဒီစီးပွားရေးအကြံပေးပုဂ္ဂိုလ်ဥမြင့်နဲ့တော့ကဘာကူလာသမဂ္ဂဒီဆင်းမှုတိုက်ဖြစ်ရေးအဲ့ဒီအလုံးယုံစီဝေးဘောကတော့နေပြီးတော့မှလောက်ခဲ့တာပဲရှိရနော်ဒါပေမဲ့အဲ့ဒီကနေပြီးတော့လက်တွေ့အကောင့်ထဲပေါ်ဆောင်တာတွေရောဘာတွေများတွေ့သေးလဲကျွန်တော်တို့တော့ကျွန်တော်မြင်တာကတော့ဒီစီးပွားရေးအတွက်ပြုပြင်ပြောင်းလဲတာဆိုတော့ကျွန်တော်တော်တော်အရှိန်ယူရမယ်ထင်တယ်ဥမာအများကြီးပဲရှိတာလေဟိုဒီဘန်စနစ်ဒီနောက်တစ်ခါဒီတယံဇာတာတွေဘလို့စီမံခန့်ခွဲမလဲဆိုတာတွေပေါ့ဒါအခုဒေါက်တာဥမြင့်ဆိုရင်ဒါတော်တော်လေးရေဝန်ပြောဆိုတဲ့ပုံကိုပေါ့ဒါပေမဲ့သူကိုယ်တိုင်ပြောတာတွေကိုရောဆိုရဖွဲ့ကဘလို့လက်ခံလိုက်နိုင်မလဲဆိုတာလည်းရှိနေတယ်လေ။နောက်တစ်ခုကဒီ CY ဆိုလို့ CY မှာလည်းအဓိကဒီရင်းနှီးမြှုပ်နှံမှုကိစ္စတွေနဲ့နောက်တစ်ခု CY မူဝါဒပိုင်းတွေကိုလက်ရှိကဒီဒုတိယသမ္မတဒီကနာပေါ်ကျော်ဟောင်းတရားမင်းကဆက်ကင်ထားတယ်။သူကလက်ရှိမှာကဒီဝင်းကြီးရုပ်တယောက်လို့လုံနေတာတွေ့ရတယ်။တခါကြီးဥသိမ်းဆင်ကဒီရုပ်ပြသမ္မတလို့တော့မှဖြစ်သွားနေတာရှိတယ်။ဒီကနာလို့ဥတယောက်မင်းပဲလုံပိုင်권ကအရန်ကြီးလွားကြီးရဲ့တော့စီးပွားရေးရတော့လက်ရှိအခြေအနေတွေကြည့်မယ်ဆိုရင်တော့ပြီးခဲ့တဲ့3လတည်းမှာ policy ပေါ့နော်။အမှမတိသေးသေးပြောင်းလဲတာမတွေ့ရအောင်။ဘာကြောင့်လဲဆိုတော့ဒါဒီတခြားနိုင်ငံသားရင်းနှီးမြှုပ်နှံမှုတွေအထူးသဖြင့်တရုတ်ပေါ့နော်။အဲ့ဒီရဲ့ company တွေကိုပဲမြန်မာပြည်ရဲ့တန်ဆာတာတွေအားလုံးအရင်တိုင်းပဲဆက်ပြီးတော့ user name user version name ဝယ်ဖို့ပေါ့ဗျာ။ဒါတွေရတော့ဆက်ပြီးကျွန်တော်တို့တွေ့ရတယ်။ဒါကြောင့်လဲတရုတ်နဲ့ပို့ပြီးတော့ဟလာပို့ပြီးတော့ဆက်ဆံရတော့အဆင်ပြေနေတာတွေ့ရတယ်။ media ကိစ္စနဲ့ပတ်သက်လို့သမ္မတဥသိမ်းစင်ကိုယ်တိုင်လည်းကတိပြုခဲ့တာဟုတ်ဒါပို့ပြီးတော့မီဒီယာအနေနဲ့အားလို့လက်လက်ရှိရမယ်ရှိတင်တယ်ဆိုတဲ့ဟာမျိုးတွေကိုဟုတ်သတင်းဂျာနယ်မဟုတ်တဲ့စာဆောင်တွေဂျာနယ်တွေကိုသူတို့ဒါကျွန်တော်တို့ထုတ်တင်ခေါ်တာပေါ့ထုတ်ပြီးမှပဲစစ်စေးကိုပြရတဲ့စနစ်သူတို့တော်တော်လေးဖြေလျှော့ပေးလိုက်တာတော့တွေ့ရတယ်ပေါ့ဒါပေမဲ့အခုထိကတော့ပြက်ပြက်သားသားတော့မရှိဘူးသူတို့တိုးလိုက်ဆုပ်လိုက်ပဲသူတို့ကစားနေတာပေါ့ဘာလို့လဲဆိုလို့ရှိရင်အခုဆိုရင်ပဲဒီပကံခီးစဉ်ရဲ့အဲ့ဒီမတိုင်ခင်ပြည်ထောင်ဝင်ကြီးဌာနဒေါက်ဆန်းစုကြည်ရဲ့လှူရှားမှုတွေကိုကန့်တတ်တာရဲ့နောက်ပိုင်းမှာနည်းနည်းသူနဲ့ပတ်သက်တဲ့သတင်းတွေကိုပြန်ပြီးကန့်တတ်လာတယ်ဆိုတာကိုကြားရတာကိုဆိုတော့တတ်တမတ်တတ်မထဲမဖြစ်သေးဘူးလို့ပြောလို့ရတာပေါ့ဟုတ်ကဲ့ဆိုတော့ကိုခက်ထန်တဲ့ကိုယ်မျိုးရေကျွန်တော်တို့အားလုံးကိုပြန်ပြီးသုံးသပ်ကြည့်မယ်ဆိုရင်တော့နိုင်ငံရေးရလည်းမှာပြရတော့လက်ရှိသမရဦးသိန်းစင်ရဲ့အဆိုအရရှစ်တိုးပြီးတော့ဘာမှထရေဒူလုံဆောင်လာတာမတွေ့ရဘူးပေါ့လေအထူးသဖြင့်နိုင်ငံကြီးတန်းရဲ့မလွတ်ပေးတဲ့ကိစ္စ NLD ပေါ်မှာပို့ပြီးတော့ချုပ်ချယ်လာတဲ့ကိစ္စတွေဒါပေမဲ့တန်တမန်ရေးရတွေတော့ပို့ပြီးတော့ UN ကိုခွင့်ပြုနေတာတော့ကျွန်တော်တို့တွေ့ရတယ်ဆိုတော့ဒီ3လအတွင်းမှာတော့လက်ရှိသမရဦးသိန်းစင်ရဲ့အဆိုအရနိုင်ငံရေးစီးပွားရေးနောက်ပြီးတော့တိုင်းရင်းသားရေးရနေဆက်ရေးကိစ္စတွေမှာထိထိရောက်ရောက်ရှစ်တိုးပြီးဆောင်ရွက်နိုင်ခဲ့တာတွေကိုကျွန်တော်တို့လည်းမတွေ့သေးဘူးလို့ပဲဒီကုန်းချုံမှာဖြစ်ပါတယ်ခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်